မင်္ဂလာပါရှင်ရခိုင်ပြည်နယ်ထဲမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးကူးစက်ခံရသူ2ဦးရှိပြီဖြစ်ပါတယ်။ကရင်ပြည်နယ်ကြိုင်အင်းစိတ်ကြီးမြို့နယ်ထဲမှာဒေသခံအာဏာပိုင်တွေစုပေါင်းပြီးတော့ဗိန်းစာပင် 2,000 ကျော်ကိုခုတ်ထွင်မိရှုဖျက်ဆီးခဲ့ကြပါတယ်။ COVID-19 ကပ်ရောဂါကာလကြာမြင့်လာတာနဲ့အမျှမြစ်ချနာမြို့ကစစ်ဘေးရှောင်စခန်းကစစ်ဘေးရှောင်တချို့ဟာဆိုလို့ရှိရင်စားဝတ်နေရအခက်ခဲကြုံနေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။COVID-19 ကပ်ရောဂါကာလကြာမြင့်လာတာနဲ့အမျှကချင်ပြည်နယ်မြစ်ကျနားမြို့မှာရှိတဲ့စစ်ဘေးရှောင်စခန်းတချို့ကစစ်ဘေးရှောင်တွေဟာစားဝတ်နေရအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ဒီသတင်းကိုတော့ကိုလာရော်ကတင်ဆက်ပေးပါမယ်ရှင် COVID-19 ကာလမတိုင်ခင်ချင်းလူမာတောင်စစ်ရှောင်စခန်းထဲမှာရှိတဲ့စစ်ရှောင်တွေဟာစားဝတ်နေရအခက်ခဲနေပြီးအခုလို COVID-19 ရောဂါကြောင့်တွာလာမှုတွေကန့်သက်ထားတော့အချိန်မှာစားဝတ်နေရမှာပူပြီးခက်ခဲလာတယ်လို့မြစ်ချနာမြို့ပါရဏစိန်ဂျိုးဆက်စစ်ဆောင်စခန်းနှစ်မှာရှိတဲ့စစ်ဆောင်တွေကပြောပါတယ်။ကျွန်မတို့အိမ်ထောင်တွေမှာဆိုရင်တချို့အိမ်ထောင်တွေဆိုရင်စားဖို့တောက်ဖို့အဆင်ပြေတဲ့ဟာတွေအများရှိပါတယ်ပေါ့နော်။သမင်းတောင်မှအနန္တစားရတဲ့ဟာတွေရှိပါတယ်လို့ဆက်လက်ပြီးပါရဏစိန်ဂျိုးဆက်စစ်ဆောင်စခန်းတစ်မှာလည်းကိုဗစ် -19 ကာလမှာအစိုးရအဖွဲ့အစည်းများမှကူညီထောက်ပံ့ပေးတာတွေမရှိဘူးလို့စစ်ဆောင်တူကအခုလိုပြောပါတယ်။အစိုးရကမရောက်ဘူးလို့ပြောနိုင်တယ်ဒီကဲမှာတော့အခုထိဗက်ဆီးနာတော့လာကောက်တယ်တဲ့ဒါမဲ့အခုထိစာတစီပေးတယ်မရောက်ဘူးတအားကိုဒုက္ခရောက်နေပါတယ်တခြားကဲမှာတော့ရောက်တယ်လို့ကြားတယ်တခြားဟိုအပြင်မှာတော့ဒီမှာတော့မရောက်ဘူးအစိုးရမရောက်ဘူးကိုဗစ် -19 ကာလမှာလူမှုအဖွဲ့အစည်းအချို့ကစစ်ဆောင်ပြည်သူတွေကိုစားဆရာချို့နဲ့ကိုဗစ် -19 ကာကွယ်ရေးအဖွဲ့အစည်းအချို့ကိုလာရောက်ထောက်ပံ့ပေးတာတွေရှိတယ်လို့စစ်ဆောင်တွေကပြောပါတယ်ဒါပေမဲ့အစိုးရအဖွဲ့အစည်းတွေကလာရောက်ထောက်ပံ့ပေးတာတွေတော့မရရှိသေးဘူးလို့စစ်ဆောင်တွေကပြောပါတယ်စစ်ဆောင်ပြည်သူတွေကအစိုးရအနေနဲ့လာရောက်ကူညီပေးဖို့ကချင်ပြည်နယ်ဝန်ကြီးချုပ်အပါအဝင်တပ်ဆိုင်ရာအစိုးရဌာနအသီးသီးကိုလည်းစာပေးဖို့အကူအညီတောင်းထားတယ်လို့မထုမိုင်ကဆက်ပြောပါတယ်အစိုးရလည်းကျမတို့ကတခြားကက်မလို့ပေးတယ်ဆိုပေမဲ့လည်းကျမတို့ကက်မရောက်လို့ကျမတို့ညောင်ဆာမတယောက်နဲ့ပေါ့နော်ကျမတို့ညောင်စာလည်းတတ်ထည့်တာပေါ့နော်တတ်ထည့်ပြီးပြီးကက်မင်ချက်ကလည်းအလုံးကိုပေးပြီးဆိုတော့ကျမတို့ကက်ပဲမပေးဘူးဆိုတော့ဘယ်လိုလုပ်ကြမလဲဆိုရင်အဲမရောက်တာပဲနေမှာဆိုပြီးမှကျမတို့ဗာလဲဝင်ကြီးချုပ်ကိုပေါ့နော်လူကေပြန်ယုံရောပြီးရင်ဝင်ကြီးချုပ်ယုံရောသွားမှကျမတို့စာလည်းတတ်ထည့်ပြီးပြီးဒါမှလည်းဘာမှတော့အကြောင်းပြန်မလာဘူးပေါ့ပါလနာစစ်ဆောင်စခန်းတင်းနဲ့နှစ်မှာစုစုပေါင်းလူဦးရေ 2,000 ကျော်ရှိပါတယ်။ပါလနာစင်ဂျိုးဆက်စစ်ဆောင်စခန်းတင်းနဲ့နှစ်မှာရှိတဲ့စစ်ဆောင်တွေလိုပဲဝိုင်းမော်မြို့မိုင်းနာ KBC စစ်ဆောင်စခန်းမှာလည်းကိုဗစ် -19 ရောဂါကာလမှာအလို့အကင်တွေမရှိလို့စားဝတ်နေရခက်ခဲလာတယ်လို့စစ်ဆောင်တွေကပြောပါတယ်။ဒီကာလမှာကျတော့တချို့လူတွေနေစားသွားတဲ့လူတွေမခေါ်တော့ဘူးအဲ့လိုခေါ်တဲ့လူတွေတယောက်တလီတော့ရှိရခါတိုင်းတော့မခေါ်တော့ဘူးပေါ့ခါတိုင်းသွားနေကြတော့မခေါ်တော့ဘူးအဲခါတိုင်းကြတော့ကျွန်တော်ဒီမှာအလုပ်လာခေါ်ရလို့လေအများကြီးရှိတယ်အများကြီးရှိတယ်အဲမှာဒီမှာကျွန်တော်တို့ဒီမှာတေးုပ်တွေရဲ့ဟာငပြောချံပေါ့အဲမှာလူရှိရှိပြည့်တပြင်းတပြင်းတခြားဟာအဖွဲ့အစည်းပေါ့ပုံလေးကလောဘနေအလုပ်လာခေါ်ရလို့လေရှိတယ်အဲချင်းချင်းအချင်းကြလို့ရှိရင်တော့ခါတိုင်းကြတော့တအားကြီးအစမပြေတော့လဲချောင်းချောင်းလေးလေးရှိတဲ့အနေအထားမှာတော့ကျွန်တော်ရှိနေတော့မြစ်ချနာမြို့အတွင်းမှာရှိတဲ့စစ်ဆောင်စခန်းတွေကိုအေရီလာ၁၂ရက်မှစပြီးမေလ၁၅ရက်ထိကိုဗစ် -19 ရောဂါကာကွယ်တဲ့အနေနဲ့ပိတ်ထားခဲ့ပါတယ်အခုချိန်မှာစစ်ဆောင်စခန်းတွေကိုပြန်လည်ဖွင့်ပေးခဲ့ပေမဲ့လည်းကိုဗစ် -19 ကာလတမတ်ချက်တွေရှိနေသေးတာကြောင့်အလုပ်ကံရရှိရေးအခက်အခဲတွေကတော့ရှိနေသေးလို့ဆိုကြပါတယ်မြစ်ချနာမြို့အတွင်းမှာစစ်ဘေးဆောင်စခန်း25ခုခန့်ရှိတယ်လို့အရက်ပတ်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ထားတဲ့အစည်းအဝေးရတည်ရပါတယ်။ရခိုင်ပြည်နယ်မှာကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်ခံရသူ2ယောက်ရှိပြီဖြစ်ပါတယ်။သူတို့တွေဟာမလေးရှားနိုင်ငံကနေပြန်လာတဲ့သူတွေဖြစ်ပါတယ်။ရောဂါပိုးကူးစက်ခံရသူ2ယောက်ထဲကတယောက်ကတော့တောင်ကုန်းမြို့နယ်ကဖြစ်ပြီးနောက်ထပ်တယောက်ကတော့တန်တွဲမြို့နယ်ကဖြစ်ပါတယ်။တန်တွဲမြို့ခရိုင်ပြည်သူစေယုံကြီးမှာအသွားအလာကန့်သတ်မှုကွာရန်တင်းခံယူနေတဲ့အသက်35နှစ်အရွယ်အမျိုးသားမှာဗိုင်းရပ်စ်ပိုးတွေ့ရှိရတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကမေလ18ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။ယောဂပိုးတွေ့ရှိသူနောက်တစ်ယောက်ဖြစ်တဲ့တောင်ကုန်းမြို့နယ်ကအသက်25နှစ်အရွယ်အမျိုးသားကိုတော့မေလ19ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။အခုတော့နည်းနည်းဂရေရိုက်နေကြတယ်
ကျွန်တော်တို့တန်လွဲတော့မဟုတ်ဘူးတောင်ကုတ်ကလူတွေကလည်းအံ့ဩသွားကြတယ်စိုးရိမ်မှုတော့အရင်ကတည်းကစိုးရိမ်မှုတော့ရှိသွားတာပေါ့အခုဒီလိုတွေ့တယ်ဆိုတော့ကျွန်တော်တို့ဘာပဲပြောပြောနည်းနည်းစိုးရိမ်မှုကတော့အရင်ကတည်းကစာရင်ပို့ပြီးတော့စိုးရိမ်မှုလွန်ကဲသွားတယ်ရန်ကုန်နဲ့ဒီမှာကနယ်ဘက်ကဆိုတော့ကြိုတင်ပြင်ဆင်မှုအပိုင်းတွေကတော့အများကြီးကွာဟတယ်လေရခိုင်ပြည်နယ်မှာပိုးတွေးရှိသူ2ယောက်ဟာမေလ16ရက်နေ့ကယောဂပိုးတွေးရှိခဲ့တဲ့ချင်းပြည်နယ်ထန်တလန်မြို့နယ်ကလူနာနဲ့မလေးရှားနိုင်ငံကနေအဲ့ဒီနေ့မှာပဲလေရင်တစည်းတဲ့နဲ့စီးနှင်းလာသူတွေဖြစ်ကြပါတယ်ယောဂပိုးတွေးရှိသူ2ယောက်နဲ့အတူမလေးရှားနိုင်ငံကနေလေရင်တစည်းတဲ့စီးလာတဲ့ရခိုင်ကနောက်ထပ်လူ65ယောက်ရှိနေပါသေးတယ်သူတို့တွေထဲက2ယောက်ကတော့ပျောက်နေပြီးကျန်တဲ့သူတွေကိုတော့အသွာအလာစောင့်ကြည့်ထားတယ်လို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောပါတယ်မြန်မာနိုင်ငံမှာမေလ28ရက်နေ့ထိကိုရိုနာဗိုင်းရပ်စ်ပိုးရှိသူ206ယောက်ရှိပြီဖြစ်ပြီးအဲ့ဒီယောဂကြောင့်သေဆုံးသူကတော့6ယောက်ယောဂကင်းစင်လာသူ126ယောက်ရှိပြီလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီသတင်းကတော့နရင်ဂျရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်မူရစ်စေဖန်စီရမိသူတွေထဲမှာအမျိုးသမီး25ရာခိုင်နှုန်းကျော်ပါဝင်နေတယ်လို့မူပြည်သက်ပါတီတထုံခရိုင်ကတာဝန်ရှိသူကပြောပါတယ်မူရင်စေဝါပြည်တနာကိုမြူသားရေးတာဝန်တစ်ခုအဖြစ်သတ်မှတ်ပြီးတော့သက်ဆိုင်ရာအစိုးရတိုင်းသာလက်နက်ကန်အဖွဲ့အစည်းတွေကဖမ်းဆီးအရေးယူနေကြသလိုအရက်ပတ်လူမှုအဖွဲ့အစည်းတွေကလည်းပညာပေးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေကြပါတယ်။ဒါပေမဲ့မွန်ဒေတာကလက်ရှိမူရင်စေဝါပြည်တနာဟာတစ်နှစ်ထက်တစ်နှစ်ပိုပြီးတော့တိုးပွားလာနေပြီးမူရင်စေဝါကိုအမျိုးသားတွေရောအမျိုးသမီးတွေကပါရောင်းဝယ်သုံးစွဲနေကြတာပါ။အဲ့ကြတဲ့ကိုကမင်းကလေးဆိုတော့ယောက်ျားတွေနဲ့အတူတူတွားလာတာမလုပ်ရဘူးလို့ကျမတော်လေးကပြောပေမယ့်နားမထောင်ခဲ့ဘူး။မူရစ်ဆေးဝါကိုတုံဖို့ပဲတည်တာကိုကိုတော်လေးဆုံးမလာရင်ရင်ပြန်ရှာလိုက်တယ်ဒါကြောင့်တော်လေးကသူ့အိမ်ပေါ်ကနေနင်ချတော့ကျမတို့လေကွင်းတနေရာမှာတေးတလုံးဆောက်လိုက်တယ်အဲ့ဒီတေးမှာနေပြီးတော့တငယ်ချင်းတွေနဲ့ဆေးမျိုးစုံကိုချရင်ချရင်ဒီကိုရောက်ရတဲ့အထီးပါပဲလက်ရှိမွန်ပြည်သက်ပါတီတထုံခရိုင်ထိန်းသိမ်းရေးစခန်းမှာမူရစ်ဆေးဝါမှုနဲ့ပြစ်ဒဏ်ကြခံနေရတဲ့သူလူဦးရေပေါင်း50ကျော်ရှိတဲ့အထဲမှာအမျိုးသမီးဦးရေကတဝက်ကျော်ပါဝင်နေတာပါဒီတော့ကတော့ကလောင်းဒီပူဟာရရှိကျွန်တော်တို့ထိန်းသိမ်းထားတဲ့သူတွေထဲမှာမျိုးသမီးဥယေက25ရာခိုင်နှုန်းကျော်ပါဝင်နေတယ်ဒီမျိုးသမီးတွေကမူရဲ့ဆေးကိုသုံးဆွဲမှုတစ်ခုတည်းနဲ့မဟုတ်ဘူးအများဆုံးကရောင်းဝယ်မှုနဲ့ပတ်သက်နေတာတွေ့ရတယ်ပြောရရင်သူတို့ကအရွယ်ရောက်ပြီးသားမျိုးသမီးတွေလည်းဖြစ်နေတယ်တချို့ဆိုရင်မူရဲ့ဆေးဝါးကိုရောင်းဝယ်ကြတယ်နောက်တော့သုံးဆွဲတဲ့အဆင့်ထိရောက်သွားကြတာများတယ်မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေရဲ့တထုံခရိုင်အတွင်းမှာမတ်လကနေမေလပထမပတ်အထိမူရစ်ဆေးဝါးအမှုနဲ့လူ25ယောက်ကိုဖမ်းဆီးရမိတဲ့အထက်အမျိုးသမီး3ယောက်ပါဝင်နေတယ်လို့နိုင်စော်မင်းဦးကဆက်ပြောပါတယ်။မူရစ်ဆေးဝါးမှုနဲ့ပြစ်ဒဏ်ကျခံရတဲ့အမျိုးသမီးတွေထဲကတချို့ဟာအိမ်ထောင်ရေးအဆင်မပြေမှုတွေကြောင့်မိမိတို့ရဲ့ရင်သွေးငယ်တွေနဲ့အတူမူရစ်ဆေးဝါးထိန်းသိမ်းရေးစခန်းမှာနေထိုင်နေရတာရှိတယ်လို့ကိုဝင်ဆောင်မျိုးသမီးတွေလည်းပါဝင်နေတဲ့အတွက်ထိမ့်သိမ်းဆောက်ရှောက်ရေးမှာအခက်ခဲတွေရှိနေတယ်လို့သူကပြောပါတယ်။မူရစ်ဆေးဝါးနဲ့ပတ်သက်ဆက်နွယ်မှုကြောင့်ဖမ်းဆီးထိမ့်သိမ်းခံထားရတဲ့မျိုးသမီးတွေအတွက်လိုအပ်တဲ့ကျန်းမာရေးပညာပေးလုပ်ငန်းအမျိုးသမီးအခွင့်အရေးနဲ့တခြားအကူအညီတွေပေးနိုင်မဲ့အရက်ပတ်အဖွဲ့အစည်းတွေကိုဖိတ်ခေါ်တယ်လို့နိုင်စော်မင်းဦးကဆက်ပြောပါတယ်။မူရင်ဆေးဝါးဖြန့်ဖြူးရောင်းချသူတွေကိုအမျိုးသားရေးရန်သူအဖြစ်သတ်မှတ်ထားတဲ့မွန်ပြည်သက်ပါတီအနေနဲ့မူရင်ဆေးဝါးကာကွယ်တားဆီးနေနေရေးလုပ်ငန်းကိုအကောင့်ထက်ဖော်ပြီးတဲ့နောက်ကွယ်မှာကြုံတွေ့နေရတဲ့အခက်အခဲတွေကလည်းအများပြားရှိနေတယ်လို့ဆိုကြပါတယ်။ဒီသတင်းကတော့မွန်သတင်းအေဂျင်စီကပေးပို့ထားတာဖြစ်ပါရဲ့ရှင်။မေလ20ရက်နေ့ကကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်တောင်တီးကျေးရွာထဲမှာစိုက်ပျိုးထားတဲ့ဘိန်းစာပင်ဒေတာအခေါ်မြင်းစည်းပင်2000ကျော်ကိုဒေတာခန့်အာနာပိုင်းတွေစုပေါင်းပြီးတော့ခုတ်ထွေမိရှုဖျက်ဆီးခဲ့ကြပါတယ်။ KNU ကရင်မျိုးသားအစီယုံမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့နေကြားဆောင်တဲ့ BGF အဖွဲ့တွေပါဝင်တဲ့ပူပေါင်းအဖွဲ့တွေတွားရောက်ခုတ်ထွင်ရှင်းလင်းတဲ့ဘိန်းစာပင်တွေဟာတပ်တန်းနှစ်နှစ်ကျော်ရှိတဲ့ဂိုင်းကူးနီးနဲ့စိုက်ပျိုးထားတဲ့အပင်မျိုးတွေဖြစ်ပါတယ်။ဥယျင်ချံလေးချံတဲမှာရောနောစိုက်ပျိုးထားပြီးအေးအေးယူဆောင်ရွက်နိုင်ဖို့အထက်ကိုတင်ပြသွားမယ်လို့ KNU ဝင်းရဲမျိုးနဲ့ကရင်အမျိုးသားရဲတပ်ဖွဲ့ KNPF တာဝန်ရှိသူကပြောပါတယ်။ဘိန်းစာရွက်ဟာတောက်ပြီးရင်ညဘက်အိတ်လို့မရပဲကြာရင်မတောက်ရပဲမနေနိုင်တာတွေဖြစ်လာပြီးအကျင့်စာရိတ္တတွေလည်းပြက်ပြားလာပါတယ်။ဒီဘိန်းစာရွက်ဟာသွေးတိုးစီးကြိုနဲ့အကိုက်ခဲယောဂါတွေကိုတက်တာစီတယ်လို့ဆိုပြီးဒေသခံတချို့ကလွဲမစွာအသုံးပြုနေကြတာတွေရှိတယ်လို့ကရင်ပြည်နယ်မူရစ်ဆေးဖြတ်သူများပြန်လည်ထူထောင်ရေးအသင်းဒုတိယဥက္ကဋ္ဌကိုမြတ်သူကကရင်သတင်းစင်ကိုပြောပါရယ်
မြန်မာပြည်တောင်ပိုင်းတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာဗိမ်းစာပင်စိုက်ပျိုးမှုအများဆုံးရှိနေတယ်လို့လည်းငွေရပညာပေးအဖွဲ့တွေကပြောပါတယ်မူရစေဝါတွေနဲ့ဘိန်းစာပင်စိုက်ပျိုးမှုတွေကို KNU က2014ကော်တူလေးမူရအထူးအဥပဒေအဖြစ်2016ခုနှစ်ကစပြီးဖမ်းဆီးအရေးယူမှုတွေဆောင်ရွက်လာခဲ့တယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်။ဒီသတင်းကတော့ကရင်ရုပ်တံသတင်းအစီအစဉ်ကနေပေးပို့တာဖြစ်ပါတယ်။တပ်တန်းနှစ်တရာကျော်ရှိပြီဖြစ်တဲ့ပင်လောင်းဟော်နန်ဟာလေပြင်းကြောင့်ပျို့ကျပျက်စီးခဲ့ရပါတယ်။မေလ19ရက်နေ့မှာပင်လောင်းမြို့အတွင်းမိုးသက်လေပြင်းကျရောက်ပြီးတဲ့နောက်ကျန်းရှိနေသေးတဲ့ပင်လောင်းဟော်နန်တစ်ချမ်းလုံးပျို့ကျပျက်စီးခဲ့ပါတယ်။ပင်လောင်းဟော်နန်ဟာ2008ခုနှစ်လောက်မှစတင်ယိုယွင်းလာပါတယ်။2016မေလကမိုးသက်လေပြင်းကျရောက်ခဲ့တာကြောင့်ဟော်နန်ရဲ့အနောက်ဘက်ခြမ်းပျို့ကျပျက်စီးခဲ့ပါတယ်။အဖက်ဖက်ကပင်လောင်းဟော်နန်ကိုပြန်လည်ပြုပြင်မိုးမှန်ဖို့ပြင်ဆင်နေချိန်မှာပဲပျို့ကျပျက်စီးခဲ့တာဖြစ်ပါတယ်။ပင်လောင်းဟော်နန်ဟာစောပွားကြီးစောက်မိုးကြော်ကနောက်ဆုံးနန်းဆန်ခဲ့တာဖြစ်ပါတယ်။ဒီသတင်းကတော့ရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။လာမယ့်ဇူလိုင်လတဲ့အခြေခံပညာစာသင်ကျောင်းတွေဖွင့်လှစ်နိုင်ဖို့အတွက်စီစဉ်နေတယ်လို့ကချင်ပြည်နယ်ပညာရေးမှူးကပြောပါတယ်။တနင်္ဂနွေလုံးအဆင့်လော့ကဒေါင်းဖြေလျှော့လိုက်တာနဲ့စစ်ဆေးဖို့ကြံရှိနေသေးတဲ့အဖြေလွှာတွေကိုတပတ်အတွင်းပြီးအောင်စစ်ဆေးမှာဖြစ်ပြီးတစ်ဆက်တည်းမှာပဲအောင်စင်းထုတ်ပြန်မယ်လို့ပြောပါတယ်။စာသင်ကျောင်းတွေမှာควอရန်တင်းထားရှိတဲ့နေရာတွေကိုလည်းရွှေ့ပြောင်းပြီးလော့ကဒေါင်းဖွင့်ပြီးတဲ့နောက်ငါးပတ်မြောက်မှာကျောင်းဖွင့်နိုင်အောင်ကြိုးစားနေတယ်လို့ပြောပါတယ်။မေလလယ်ပိုင်းကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ပညာရေးဝန်ထမ်းတွေရဲ့အွန်လိုင်းမီတင်မှာတော့လာမယ့်ဇူလိုင်လမှာကျောင်းစတင်ဖွင့်လှစ်တော့မယ်လို့ပြောဆိုထားပါတယ်။မြန်မာတနိုင်ငံလုံးအတိုင်းအတာလော့ကဒေါင်းကာလကိုတော့မေလ31ရက်နေ့အထိအစိုးရကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်အတွင်း2019-2020ပညာသင်နှင့်အတန်းတင်စာမေးပွဲအဖြေလွှာတွေအားလုံးစစ်ဆေးပြီးပြီဖြစ်ပြီးအောင်စင်းထုတ်ပြန်ဖို့အဆင်သင့်ဖြစ်နေပြီလို့လည်းပညာရေးမှူးကပြောပါရယ်ဒီသတင်းကတော့ကချင် News Group ကပေးပို့ထားတဲ့သတင်းပဲဖြစ်ပါရယ်ရှင်ကျမတို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါရှင်